都准备好了。အားလုံးပဲမင်္ဂလာပါခင်ဗျာ Daily Rose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမန်နိုင်ပါဒီနေ့ကျွန်တော်သင်ကြားပေးခြင်းတဲ့သင်ခန်းစာလေးက Microsoft PowerPoint မှာ slide တွေကျွန်တော်တို့ဘယ်လိုယူရမလဲပြီးတော့ slide တွေကိုမလိုအပ်တဲ့အခါမှာဘယ်လိုမျိုးဖြတ်လို့ရမလဲပြီးတော့ကျွန်တော်တို့ယူထားတဲ့ slide ကိုပေါ့နော် layout ပုံစံဘယ်လိုမျိုးပြန်ပြီးတော့ပြောင်းရမလဲဆိုတာလေးကိုကျွန်တော်ဒီနေ့သင်ကြားပေးမှာဖြစ်ပါတယ်ဟုတ်ပြီဒါအခြေခံလေးလာနေတဲ့သူတွေအတွက်ကတော့ဒါလေးတွေကသိထားတဲ့နယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်အခြေခံလေးလာနေတဲ့သူတွေအတွက်နားလည်သွားအောင်လို့ကျွန်တော်အခြေခံကနေပြီးတော့တစ်စင်းချင်းစီလေးပြပြပေးသွားပါမယ်ဟုတ်ပြီဒါဆိုကျွန်တော်ဒီမှာ Microsoft PowerPoint လေးကိုဖွင့်လိုက်ပါတယ်ဖွင့်လိုက်ပြီဆိုရင်ကျွန်တော်ဒီလိုလေးမြင်ရမယ်ပေါ့နော်ဒီမှာမြင်နေရတဲ့ဒီအဖြူအောင်စာရွက်လေးကဒါကျွန်တော်တို့ရဲ့ PowerPoint မှာပါတဲ့ slide လို့ခေါ်တယ်ပေါ့နော်ဒီလိုမျိုးစာရွက်လေးကိုကျွန်တော်တို့က PowerPoint မှာကျတော့ slide လို့ခေါ်တာဖြစ်ပါတယ် Microsoft Excel မှာဆိုရင်စာရွက်ကိုကျွန်တော်တို့ကို sheet ရှိဆိုပြီးတော့ခေါ်တယ်ပေါ့နော် Microsoft Word မှာကတော့စာရွက်ကိုကျတော့ document လို့ခေါ်တယ်ကျွန်တော်တို့ဒီ PowerPoint မှာကျတော့ slide လို့ခေါ်တယ်ပေါ့နော်စာမျက်နှာ1ဆိုရင် slide 1ပေါ့နော်စာမျက်နှာ2ဆိုရင် slide 2ပေါ့ slide 3 slide 4အဲ့လိုမျိုးခေါ်တယ်ပေါ့နော်ဟုတ်ပြီ slide ကိုကျွန်တော်ကဒီမှာဆိုရင်အလဲကောင်မှာတော့စာရွက်အကြီးမြင်ရတယ်ပြီးတော့အကောင့်လေးရဲ့အသေးလေးကိုကျတော့စာရွက်အသေးပုံစံလေးကိုကျတော့ဒီဘက်ဘက်လေးမှာမြင်ရတယ်ပေါ့ဟုတ်ပြီကျွန်တော်စာရွက်အသစ်တောင်းကျင်တယ်ဆိုပါစို့ပေါ့နော်စာရွက်အသစ်တောင်းကျင်တယ်ဆိုရင်လွယ်ပါတယ်ကျွန်တော်ဒီမှာ home tab လေးကိုတွားမယ်ပြီးရင်ကျွန်တော်ဒီမှာ slides ဆိုတဲ့ group လေးထဲမှာဒီမှာကျွန်တော် new slide ဆိုတာလေးရှိပါတယ်ဒီ new slide လေးရဲ့ဒီအောက်ကအများလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်မယ်ဆိုကျွန်တော်ဒီမှာဒီ slide သုံးလို့ရတဲ့ပုံစံ9မျိုးရှိတယ်ပေါ့နော်ဒီ9မျိုးက Microsoft PowerPoint ကအစတည်းကပါပြီးသားပေါ့နော်ကိုနှစ်သက်တဲ့ပုံစံကိုကိုယူပြီးတော့သုံးလို့ရပါတယ်ဟုတ်ပြီအဲ့မှာသူကဒီမှာခေါင်းစဉ်လေးရေးပေးထားတယ်ပေါ့နော် title slide ပြီးတော့ title and content and ပြီးတော့ session header ပေါ့နော်အဲ့လိုမျိုးအစရှိသဖြင့်ပါပါတယ်ဥပမာဒီမှာ title and content ဆိုရင်လည်းပဲ title and content ဆိုတော့ကျွန်တော်တို့ title လို့ခေါ်တဲ့ခေါင်းစဉ်ရေးလို့ရမယ်အောက်က content ရေးလို့ရမယ်ပေါ့သူရဲ့ဒီမှာရေးထားတဲ့ခေါင်းစဉ်လေးအတိုင်းပဲသူကဒီမှာလည်းပုံလေးပြပေးထားတယ်ပေါ့နော်အပေါ်မှာ title ရေးလို့ရတဲ့အကွက်လေးတစ်ခွက်ပါတယ်အောက်မှာကျွန်တော်ဒီမှာ content ရေးလို့ရမယ်ပေါ့ဟုတ်ပြီပြီးတော့ဒီမှာလည်းအဲ့လိုပဲပေါ့နော်ကျွန်တော် to content နေရှိမယ်ပြီးတော့ title only ရှိမယ် title only ဆိုရင်လည်းပဲခေါင်းစဉ်တစ်ခုတည်းပဲရေးလို့ရမယ်ဖြစ်တဲ့အတွက်ဒီမှာခေါင်းစဉ်တစ်ခုတည်းရေးဖို့အတွက်ဒီမှာ box လေးတစ်ခုပေးထားတယ်ပေါ့နော်သူရဲ့ပုံလေးမှာကြည့်လို့ရပါတယ်ဒီထဲကနေကိုနှစ်သက်တဲ့ပုံစံကိုသုံးလို့ရပါတယ်ဒါပေမဲ့ဒီထဲကကျွန်တော်ဒီပုံစံ9မျိုးထဲမှာအခြေခံအကျဆုံးပုံစံလေးကတော့ဒီကျွန်တော်တို့ဒီ balance ဆိုတာလေးပဲဖြစ်တယ်ပေါ့နော်ဒီ balance ဆိုတာလေးဖြစ်တယ် balance လေးကကျွန်တော်တို့စာရွက်ဗလာပေါ့နော်ဖြောင်းလေးပါဗလာစာရွက်လေးပေါ့ balance စာရွက်လေးအဲ့ဒီ balance စာရွက်လေးထဲမှာဒါကျွန်တော်တို့ကစာတွေရေးတတ်မယ်ပုံတွေဆွဲတတ်မယ်ဇာတ်တွေဆွဲတတ်မယ်ဓပုံတွေထည့်တတ်မယ်ဗီဒီယိုတွေထည့်တတ်သွားမယ်ဆိုရင် presentation လုပ်တတ်သွားမယ်ဆိုရင်ဒါကျွန်တော်တို့ကျန်တဲ့ဒီပုံစံတွေကိုကြတော့ကျွန်တော်အလွယ်တကူသုံးတတ်သွားပြီပေါ့နော်ဒီ balance ဆိုတဲ့ထဲမှာလည်းကျွန်တော်တို့အလုံးလုပ်တတ်သွားမယ်ဆိုရင်ကျန်တာတွေကပို့ပြီးတော့လွယ်သွားပါတယ်ဒါကြောင့်မလို့ကျွန်တော်ဒီမှာ new slide စာရွက်အသစ်တစ်ခုအနေနဲ့ကျွန်တော်ဒီမှာ balance လေးကိုကျွန်တော်ယူလိုက်မယ်ပေါ့နော်ယူခြင်းနဲ့ဆိုရင် click နှိပ်လိုက်ပါဒါဆိုရင်ဒီမှာကျွန်တော်ကြည့်လိုက်မယ်နော်အခုနက slide 1တခုပဲရှိတာအခုက slide 2ဆိုပြီးတော့နောက်ထပ်စာရွက်တွေ slide တစ်ခုထပ်ပြီးတော့ကြာလာပါတယ်ဒါဆိုကျွန်တော်ဒီမှာ slide 1 slide 2နှစ်ခုပေါ့နော်ဟုတ်ပြီကွာထပ်ပြီးတော့အသစ်ထပ်လိုချင်သေးတယ်ဆိုရင်လည်းပဲ home tab ကိုသွားမယ်ပြီးကျွန်တော်ဒီမှာ new slide အောက်ကမြားလေးကိုနှိပ်လိုက်မယ်ကိုနှစ်သက်တဲ့ပုံစံကိုယူလို့ရတယ်ကျွန်တော်တို့က blank ကိုပဲယူချင်တယ်ဆိုရင်လည်း blank လေးပေါ်မှာ click ထောက်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာ slide 3ဆိုပြီးတော့နောက်ထပ်တတိယတစ်ခုထပ်ပြီးတော့ရလာပြီပေါ့နော်ဟုတ်ပြီကွာနောက်ထပ် slide တစ်ခုထပ်လိုချင်သေးတယ်ဆိုရင်လည်း new slide ကိုသွားမယ်ဒီထဲကနေမှဥပမာကျွန်တော်ကဒီမှာ title and content လေးကိုကျွန်တော်ယူလိုက်မယ်ပေါ့နော်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ slide number 4ဆိုပြီးတော့လေးခုမြောက် slide လေးကြာလာပါတယ် title and content ရဲ့သဘောကတော့ဒီပေါ်မှာတိုက်တယ် click to add title ရေးလို့ရမယ်အောက်မှာကျတော့ click to add text ပေါ့နော်အောက်မှာစာတစ်ခုခုရေးလို့ရမယ်ပေါ့ဟုတ်ပြီဒါတော့ကျွန်တော်တို့ Microsoft PowerPoint မှာစာရွက်အသစ် slide အသစ်ကိုဘယ်လိုမျိုးတောင်းရမလဲဆိုတာလေးပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါကျွန်တော်ဒီမှာ slide 1 2 3 4ဆိုပြီးတော့၄ခုရှိသွားပြီပေါ့နော်ဟုတ်ပြီ slide အသစ်တွေတောင်းတက်သွားပြီဆိုတော့ကျွန်တော်ဒီမလိုအပ်တဲ့ slide ကိုမလိုချင်တော့ရင်ရောဘယ်လိုမျိုးဖြတ်ပစ်လို့ရမလဲဆိုတာလေးကလည်းသိထားတဲ့ပေါ့နော်
ဟုတ်ပြီဥပမာအနေနဲ့ကျွန်တော်ဒီမှာ slide 1 2 3 4ဆိုပြီးရှိတယ်ဒီထဲကနေကိုကဘယ် slide ကိုဖြတ်ချင်တာလဲပေါ့နော်ကို slide number 2ကိုဖြတ်ချင်တယ်ဆိုရင် slide number 2လေးပေါ်မှာကလစ်ထောက်လိုက်ပါကိုဖြတ်ချင်တဲ့ slide လေးကိုကျွန်တော်တို့ကလစ်တစ်ချက်ထောက်ပေးရမယ်ပေါ့နော်ပြီးပြီဆိုရင်ကျွန်တော်တို့ keyboard မှာပါတယ်ပေါ့နော် delete ခလုတ်လေးကိုနှိပ်ပေးရမှာဖြစ်ပါတယ် delete လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာအဲ့ slide 2လေးကပြတ်သွားပြီပေါ့နော်အခုနက slide 4ခုရှိတာအခုကျွန်တော်3ခုပဲရှိတော့တယ်ပေါ့နော် slide 1 slide 2 slide 3ဆိုပြီးတော့ slide 3ခုပဲရှိပါတော့တယ်တစ်ခုကပြတ်သွားပြီပေါ့ဟုတ်ပြီဒီ3ခုတည်းကနေလဲကိုကဥပမာအနေနဲ့ဒီနံပါတ်3ပေါ့နော်နံပါတ်3 slide 4ပေါ့နော် slide number 3ကိုကျွန်တော်ဖြတ်ချင်တယ်ဒါကြောင့် slide number 3လေးကို click တစ်ချက်နှိပ်လိုက်မယ်ပြီးတော့ keyboard ကနေပြီးတော့ delete ခလုတ်လေးကိုတစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ slide number 3လေးကလည်းဖြတ်သွားပါပြီဒါဆိုကျွန်တော်ဒီမှာ slide number 1 slide 2 slide 2ခုပဲကျန်မှာတော့တယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့တွေဒီကိုမလိုအပ်တော့တဲ့ slide တွေကိုအပြီးဘယ်လိုမျိုးဖြတ်ရမလဲပေါ့နော် slide ဖြတ်တာလေးပဲဖြစ်ပါတယ်ဟုတ်ပြီ slide အသေးယူချင်တယ်ဆိုရင်ကျွန်တော် new slide ကိုသွားမယ်ကိုလိုချင်တဲ့ပုံစံကိုရွေးလို့ရတယ်ဥပမာကွာဒီမှာ do content ကိုယူလိုက်ပြီ okay ဒါလည်းကျွန်တော် slide သေးယူလိုက်တာဒါဆိုကျွန်တော်ဒီမှာ slide 1 slide 2 slide 3ဆိုပြီးတော့3ခုဖြစ်သွားမယ်ကွာဖြတ်ချင်တယ်ဆိုရင်လည်းslide number 3ကိုဖြတ်ချင်တယ်ဆိုရင် slide number 3ကို click တစ်ချက်ထောက်ထားမယ်ပြီးတော့နောက်ထပ်ဖြတ်တဲ့နည်းတစ်ခုကကြတော့ကျွန်တော်တို့ဒီ slide လေးပေါ်မှာပေါ့နော်ကိုဖြတ်ချင်တဲ့ slide တစ်ခုပေါ်မှာ right click တစ်ချက်နှိပ်လိုက်မယ် mouse ကနေပြီးတော့ညာဘက် click လေးနှိပ်လိုက်မယ်ပြီးကျွန်တော်ဒီမှာ delete slide ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုကျွန်တော်တို့ခုနက slide လေး slide number 3လေးကပြတ်သွားပါပြီဟုတ်ပြီနော်ဒါမှဆိုရင် slide 1 slide 2ဆိုပြီးတော့ slide 2ခုပဲရှိပါတော့တယ်ဒါဆိုကျွန်တော်တို့တွေ slide အသစ်လည်းတောင်းတက်သွားပြီ slide အသစ်လည်းယူတက်သွားပြီပြီးတော့မလိုအပ်တော့တဲ့ slide တွေကိုလည်းအလွယ်တကူနဲ့ဖြတ်တက်သွားပြီပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်တို့ရှိပြီးသား slide ကိုကျွန်တော်ပြန်ပြီးတော့ပုံစံပြောင်းခြင်းနဲ့ဆိုပါစို့ဥပမာကျွန်တော်တို့ဒီမှာ slide number 2လေးကိုကျွန်တော်ဒီမှာထောက်လိုက်တယ်ပေါ့နော် slide number 2လေးကဘယ်လိုပုံစံလေးလဲဆိုတော့ blank ပေါ့နော် blank ဆိုတော့စာဖက်ကဗလာစာရွက်ဖြစ်ပါတယ်ဟုတ်ပြီဒီ blank လေးကိုကျွန်တော်ကတခြားပုံစံပြောင်းခြင်းနဲ့ပေါ့အဲ့လိုဆိုရင်ဘယ်လိုပြောင်းရမလဲပေါ့နော်ဟုတ်ပြီအဲ့လိုပြောင်းချင်တယ်ဆိုရင်လည်းလွယ်ပါတယ်ဒါဒီမှာ home tab ကိုသွားမယ်ပြီးတော့ဒီမှာ slides ဆိုတဲ့ group တွေကနေမှဒီအပေါ်လေးက layout ဆိုတာလေးကိုသုံးရမှာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်ရောတက်တာလေးကပေါ့နော် new slide လေးနဲ့ရောတက်တယ် new slide ကကျတော့ကျွန်တော်ရဲ့ new slide ရဲ့သဘောက slide အသစ်တစ်ခုတောင်းတာပေါ့နော်စာရွက်အသစ်တစ်ခုတောင်းတဲ့ခါမှသာလျှင် new slide ကိုသုံးတာဖြစ်ပါတယ်အခုကကျွန်တော်တို့ကဒီမှာရှိပြီးသားစာရွက်လေးကိုပုံစံပြန်ပြီးတော့ပြောင်းမှာဖြစ်ပါတယ်အဲ့လိုပြောင်းချင်တယ်ဆိုရင်ကျွန်တော်ဒီမှာ layout လေးကိုသုံးပေးရမှာပါlayout လေးရဲ့ဘေးလေးကအများလေးကိုနှိပ်လိုက်မယ်အဲ့ဒီခါမှာဒီမှာကျွန်တော်ဒီ theme ပုံစံ6မျိုးရှိတယ်ပေါ့နော်လောလောဆယ်ကျွန်တော်တို့သုံးထားတဲ့ပုံစံလောလောဆယ်ကျွန်တော်တို့သုံးထားတဲ့ပုံစံလေးကိုသိချင်တယ်ဆိုရင်ဒီမှာကြည့်လို့ရတယ်ပေါ့နော်သူကဒီမှာ selection လေးနဲ့ပြနေတယ်မိခိုးရောင်လေးနဲ့ပေါ့နော်ဒီလိုမျိုးအမဲရောင်ပုံစံလေးနဲ့ selection လေးပြနေတာကိုတွေ့ရမယ်လောလောဆယ်ကျွန်တော်တို့က blank ဆိုတဲ့ server လေးကိုသုံးထားတာဖြစ်တယ်လို့သူကပြောတာဖြစ်ပါတယ်ဟုတ်ပြီဒီ blank ကနေကျွန်တော်တို့ကကိုဘလိုပုံစံကိုပြောင်းချင်တာလဲပေါ့နော်ဥပမာကိုဟာဒီမှာတိုက်တဲ့ only စာတွေကိုပြောင်းချင်တာလားဒါဆိုကျွန်တော်တိုက်တဲ့ only လေးကို click တစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ရဲ့ဒီ slide number 2ဖြစ်တဲ့ blank စာရွက်လေးကဒီမှာ click to add တိုက်တယ်ဆိုပြီးတော့ကျွန်တော်တို့တိုက်တဲ့ only ပုံစံလေးဖြစ်သွားပါတယ်ဟုတ်ပြီနော်ဒါကိုကွာဒီမှာ slide number 2မှာဒီလိုပုံစံလေးဒါကိုကွာမကြိုက်သေးဘူးနောက်ထပ်ပုံစံတစ်မျိုးကိုထပ်ပြီးတော့ပြောင်းချင်သေးတယ်ဆိုရင်လည်းရပါတယ်ကွာ slide number 2ကိုပြောင်းမှဆိုရင် slide number 2လေးကို click ထောက်ထားလိုက်မယ်ပြီးရင် home tab ကိုသွားပါပြီးတော့ဒီမှာ slice ဆိုတဲ့ group တွေကနေမှ layout လေးကိုညာလေးကိုနှိပ်လိုက်မယ်ဒီထဲကနေမှလောလောဆယ်ကတော့တိုက်တဲ့ only ပါဒီပုံစံကနေကွာဘယ်လိုပုံစံပြောင်းချင်တာလဲပေါ့ဥပမာကွာဒီမှာ to content လေးကိုပြောင်းချင်တယ်ဆိုပါစို့ဒါဆိုကျွန်တော်ဒီမှာ to content လေးကိုတစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့ဒီ slide number 2လေးက to content ပုံစံလေးပြောင်းသွားတာကိုတွေ့ရမယ်ပေါ့နော်ဟုတ်ပြီဒါကတော့ကျွန်တော် slide ပုံစံပြောင်းတာပေါ့ slide number 1ကိုလည်း click တစ်ချက်နှိပ်လိုက်မယ် slide number 1မှာလောလောဆယ်ကဒီလိုပုံစံလေးပေါ့ကွာတာကိုဒီလိုပုံစံမကြိုက်ဘူး blank ပုံစံပြောင်းချင်တယ် blank slide လေးကိုပြောင်းချင်တယ်ဆိုရင်လည်းကျွန်တော်ဒီမှာ home tab ကိုသွားမယ်ပြီးရင်ဒီမှာ layout လေးကိုသွားလိုက်ပါမယ်ဒီထဲကနေမှကိုကဒီမှာ blank လေးကိုရွေးပေးရမယ်ပေါ့နော်ဒါကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့ slide number 1လေးက blank slide လေးဖြစ်သွားပါတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့တွေ
ဒီရှိပြီးသား slide ပေါ့နော်ကိုယ့်ရဲ့ယူထားပြီးသား slide ကိုပုံစံပြောင်းတာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီသင်ခန်းစာလေးမှာslide အသစ်လေးကိုကျွန်တော်တို့အလွယ်ကူဘယ်လိုမျိုးယူရမလဲဆိုတာလည်းနားလည်သွားမယ်ပြီးတော့ slide တွေကနေမှကိုမလိုအပ်တဲ့ slide ကိုဖြတ်ချင်တဲ့အခါမှာရော delete ဘယ်လိုမျိုးလုပ်ရမလဲဆိုတာလေးကိုလည်းကျွန်တော်သင်ကြားပေးခဲ့တယ်ပေါ့နော်ပြီးတော့ကိုယ့်ရဲ့ယူထားပြီးသား slide တွေရှိနေပြီးသား slide တွေကိုကျွန်တော်တို့ကပြန်ပြီးတော့ပုံစံချိန်ချင်တာပုံစံပြောင်းချင်တာဆိုရင်ရောဘယ်လိုမျိုးလွယ်တကူဆုံးပြောင်းရမလဲဆိုတာလေးကိုနားလည်သွားမယ်လို့ထင်တယ်ပေါ့နော်ဟုတ်ပြီဒီသင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးတစ်စုံတစ်ရာရရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်သင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်သင်ခန်းစာလေးကို like လေးနှိပ်ခဲ့ပေးပါ comment လေးမှာလည်း yes လို့ရေးခဲ့ပေးပါဒီလိုမျိုးရန်သုံးဝင်တဲ့သင်ခန်းစာတွေကိုတက်ပြီးတော့လေ့လာနိုင်ဖို့အတွက်ကျွန်တော် YouTube channel လေးကို subscribe လေးလုပ်ထားပေးပါဒီသင်ခန်းစာလေးကိုမိတ်ဆွေညီကိုမောင်နှမတငယ်ချင်းတွေအားလုံးကိုလည်းပညာလေးတွေရရှိသွားအောင်လို့ပညာဒါနအနေနဲ့ share လေးပြန်ပြီးတော့လုပ်ပေးပါခင်ဗျာဒီသင်ခန်းစာလေးမှာနားမလဲတာသိချင်တာပါမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေကြားပေးသွားပါမယ်မိမိအနေနဲ့ PowerPoint တွေ Microsoft Word တွေပြီးတော့ကျွန်တော်ဒီ Microsoft Excel တွေပေါ့နော်ကွန်ပျူတာအခြေခံပိုင်းနဲ့ပတ်သက်ပြီးကိုကဒီတည်တည်ချာချာလေးလေ့လာခြင်းနဲ့ဆိုရင်လည်းကျွန်တော်ရဲ့ Computer Basics Online Class လေးရှိပါတယ်သူကိုတော့ကျွန်တော်တို့ရခင်သင်တန်းကြီး3000ကျပ်ကိုအခုကအထူးသင်တန်းကြီးအနေနဲ့1000ခွဲကျပ်ထဲနဲ့ကျွန်တော်တို့လက်ခံပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့ဒီ PowerPoint မှာ presentation ပြုလုပ်ပုံတွေအခြေခံကနေပြီးတော့ပေါ့နော်ကိုယ်တိုင်ကိုကြ presentation ပြုလုပ်နိုင်တဲ့အဆင့်ထိကိုကျွန်တော်တို့သင်ကြားပေးထားတာဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီစုံစုံလင်လင်နဲ့သင်ကြားနိုင်ဖို့အတွက်အဲ့ဒီသင်တန်းလေးကိုလာရောက်ပြီးတော့တက်ဖို့ကိုလည်းပဲဖိတ်ခေါ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့တွေနောက်သင်ခန်းစာလေးမှာပြန်တွေ့ပါမယ်အားလုံးဒါပျော်ရွှင်တဲ့နေ့ရက်လေးကိုအမြဲတမ်းထာဝရပိုင်ဆိုင်နိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ